ငယ်ချင်းမိတ်ဆွေအားလုံးမင်္ဂလာပါခင်ဗျာမြန်မာ knowledge channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါတင်ဆက်ပေးမှာကတော့စာရေးဆရာတတေရေးသားထားတဲ့ထူးဆန်းသောဖုတ်ကောင်ဆိုတဲ့ဝတ္ထုဇာတ်လမ်းကလေးပဲဖြစ်ပါတယ်ဒီကြောင်းရလေးကိုနားမထောင်ပြီးကျွန်တော်ရဲ့ channel လေးကို subscribe ပေးဖို့နဲ့ဗီဒီယိုလေးကို like ပေးသွားဖို့ဦးစွာပထမမြတ်တာရက်ခံပါစေခင်ဗျာအောက်ကခေါင်းလောင်းမုံလေးကိုလည်းနှိပ်ပေးထားပါအောင်နော်အသေးသေးလေးတင်တိုင်းသိအောင်လို့ပါထူးဆန်းသောဖုတ်ကောင်ကျုပ်တို့ရွာမှာကရွာဦးကျောင်းရဲ့ပုပ်ပါရုံကျောင်းရဲ့ဆိုပြီးဖုံးတော်ကြီးကျောင်းနှစ်ကျောင်းရှိတယ်ဗျပုပ်ပါရုံကျောင်းကဘိုးကြီးရှိကြတယ်ကျောင်းဝင်းကလည်းအကျယ်ကြီးဗျရှိလျာတိုက်ကျောင်းကြီးဗျကျောင်းကတော်တော်ကိုခန့်ကြတာမျိုးကျောင်းဝင်းကြီးထဲမှာကလည်းတရက်ပင်အုံမင်တွေမယမ်းမင်တွေအစုံပါပဲဗျနေပြောက်မထိုးအောင်ကိုရှိနေတော်တာဗျနေရာတိများဆိုပုပ်ပါရုံကျောင်းဝင်းကြီးကအေးစိတ်နေတာဗျရွာထဲကအသက်ကြီးကြီးလူတွေပုပ်ပါရုံကျောင်းကြီးထဲသွားပြီးအပူတံခိုးကြရတာပုပ်ပါရုံဆရာတော်ကလည်းသဘောကောင်းတာဗျသူ့ကျောင်းဝင်းထဲမှာမပြောတော်ကြီးကလည်းရှိနေတော့မပြောသေးဆိုတာကတော့သူ့ကျောင်းမှာပြတ်တယ်လို့မရှိပါဘူးဗျာဆရာတော်ဘွဲကဥကူနာတယ်ဗျသူ့ကျောင်းမှာကဥပစင်၅ပါးလောက်နဲ့ကိုင်း၁၀ပါးလောက်ရှိတယ်စာဝါလည်းချတယ်လေပုပ်ပါရုံကျောင်းဝင်းကြီးရဲ့တောင်ဘက်ဆုံးမှာတစ်ပင်အုပ်ကြီးရှိတယ်ဗျအဲဒီတစ်ပင်အုပ်ထဲမှာတစ်သားနဲ့နေရန်ကက်ဆောက်ထားတဲ့အုပ်ကျောင်းလေးတစ်ကျောင်းရှိတယ်အဲဒီမှာကဆရာတော်ဥကုဏရဲ့မယ်တော်ကြီးနေတယ်ဗျမယ်တော်ကြီးကလည်းတော်တော်ကိုအိုနေပါပြီဒီမယ်တော်ကြီးရဲ့နာမည်ကတော့ကျုပ်လည်းမသိဘူးဗျဖုန်းကြီးရဲ့ဒူမနှစ်ယောက်ကမယ်တော်ကြီးကိုအဖော်လုပ်ပြီးလာနေပေးတယ်ဖုန်းကြီးကလည်းသူ့မယ်တော်ကြီးကိုအတော်ကယူဆိုင်တာဗျအစာအတော့အနေထိုင်လည်းကယူဆိုင်တယ်လို့ကျမကြီးမမာတာရှိရင်လည်းဗန်ဘွေကုန်းမှာစေကန်းဖွင့်ထားတဲ့ကျမကြီးမှုကိုပြင်ပြီးတည်တည်ချာချာကုပေးတာဗျဒါပေမဲ့လေဇေယျဆူတော်ကတော့ဘယ်သူလွန်ဆန်နိုင်မှာလဲဗျာအသက်ကလည်းကြီးလာပြီဆိုတော့တဖြည်းဖြည်းနဲ့အပြင်းအထန်မထွက်နိုင်တော့ပါဘူးသူကြောင့်ကလေးထဲမှာပဲလူတွဲနဲ့တွာလာနေရတာကြားပါပြီဖုန်းကြီးဒူမမသိန်းကြီးတို့မလုံးကြီးတို့ကတော့ရွာထဲမှာဈေးဝယ်ပါဝယ်နဲ့အမြဲတွာလာနေကြတော့အားလုံးနဲ့ခင်နေကြတာပေါ့ဗျာလုံးကြီးရေမယ်တော်ကြီးနေကောင်းရဲ့လားဟဲ့ကောင်းပါတယ်တော့အေးဘူးမရဲ့ဒါဆိုရင်ဝတ်သားနေချက်ကလေးတစ်ခွက်ပြလိုက်ပါရစေမေတော်ကြီးကဝတ်သားဆိုအားကြီးကြိုက်တာအေးလုံးကြီးမရဲ့ဩပြလိုက်ပါတော့ယူသွားလိုက်ပါမယ်အေးအေးဖုန်းကြီးကတော့နောက်ရက်မှလာကတ်မယ်ဤအနောက်ပိုင်းကစုံသားရတော့မှပဲစွန့်နှချင်ပို့ပေးမယ်လေခုတော့နည်းနည်းရလို့မေတော်ကြီးအတွက်ပဲဟင်းတစ်ခွက်ပြလိုက်တော့မယ်ဤပြတာတော့ဟုတ်တယ်အကြီးပမာကြီးမေတော်ကြီးကခုတလောဘာဖြစ်နေလဲသိပါဘူးတော့ဟဲ့ဘာဖြစ်နေလို့တော့ဟိုတနေ့ကဘယ်ရင်ကစွန့်ချင်ပို့တယ်မသိပါဘူးတော့ဖုန်းကြီးကဝတ်သားရင်ကြကြိုးတို့စီပို့ပေးတယ်တော့နဲပါဘူးတော့ကျန်းကြီးနဲ့ကိုတလုံးအပြည့်ပါပဲအဲ့ဒါရီဘူးမကြီးမေတော်ကြီးတယောက်လည်းစားပြစ်တာကိုမရောလားဟေးဟုတ်လားလုံးကြီးမရဲ့ဟုတ်ပါတော့ထမင်းတွေလည်းတအိုးချက်ကြီးကိုရောတော့ဟမ်အဲ့ဒါညနေရောက်တော့မေးသေးတယ်တော့ရေဗာမေးတော့ဟဲ့ဝတ်သားရင်ကြံသေးလားတဲ့ငါမဝသေးဘူးထပ်စားခြင်းသေးတယ်တဲ့ဟေးနင်တို့ဟာဟုတ်မဟုတ်သေးရဲ့လားလုံးကြီးမရဲ့ဟုတ်ပါတယ်တော့အဲ့တော့စားပေးမယ်။သူဘာမှဖြစ်တာမဟုတ်တာ။နေထိုင်မကောင်းဘာမှမဖြစ်ဘူးတော့။ဒီကျောင်းဆရာတော်ကိုနင်တို့ပြောပြသေးလား။မပြောပါဘူးတော့။လူဆိုတာအသက်သေးကြီးလာရင်သူငယ်ပြန်တတ်တာပဲ။မယ်တော်ကြီးလည်းအခုသူငယ်ပြန်တာဖြစ်မှာပေါ့တော့။ငယ်ငယ်ကလိုအများကြီးပြန်စားခြင်းတာနေမှာပေါ့။တခါတခါကြတော့လေရည်မှုမှာ။အဲ့ဟာထဲမှာတယောက်တည်းဘာတွေရည်လဲမသိပါဘူးတော့။အတန်အော်ကြီးလိုပြီးရည်နေတာ။နင်တို့ကမေးစမ်းကြည့်ဘူးလား။ဘာတွေရည်နေလဲဆိုတာ။တခါတော့မေးကြည့်ပါလေတော့အဲ့ဒါဘာပြန်ပြောတယ်ထင်လဲဟဲ့ငါကရည်ရင်ယူနေမှာပေါ့နင်တို့နဲ့ဘာဆိုင်လဲတေနာမတွေနင်တို့သူတွေကောဆုတ်ပြစ်လိုက်ရမလားတဲ့ဟေးအဲ့လိုပြောလာလုံးကြီးမရဲ့အေးပေါ့တော့အသက်ကြီးလာတော့ဒီလိုပဲခရောင်ကနန်းတွေတော့ကျင်ရချောက်ပြောတာနေမှာပေါ့တော့ဒါပေမဲ့နင်တို့တော့သတိစားကြည့်နေကြနော်ညဆိုလဲအိပ်ပြောပြောမနေကြနဲ့သတိလေးနဲ့အိပ်ကြညဆိုလို့ပြောအောင်မယ်ရည်ဘူးမကြီးနေခင်းဆိုရင်တော့မေတော်ကြီးကအိညာကကိုမထားနိုင်တော့တာတော့ငယ်ရောက်ပြီဆိုရင်အတန်ကလည်းမလာတဲ့တော့ပြီးတော့တခါတလေကျမတို့အိပ်ပျော်နေတော့ဘယ်တွေထပွားလဲမသိဘူးမနေ့ကျတော့ရှေးတော့မှတဲတွေပေးလို့တော့ရေးဟဲ့နေလို့ဒီအကြောင်းလေးဆရာတော်ကိုမလျှောက်ကြဘူးလားဟဲ့လုံးကြီးမရဲ့ခုတော့မလျှောက်ဖြစ်သေးပါဘူးတော့ဖုန်းကြီးကလည်းကျောင်းကြီးအနောက်ဆောင်ကိုပြင်ဆင်နေတာဆိုတော့ခုရဲ့အလုပ်များနေတယ်လေအကြီးရဲ့အေးအေးဟုတ်တယ်ဟုတ်တယ်နောက်ရက်ကျရင်တော့ဆရာတော်ကိုမေတော်ကြီးကြောင့်နေနဲ့လျှောက်ထားလိုက်အောင်ဟုတ်ကဲ့ဟုတ်ကဲ့ကဲကျုပ်လည်းစကားကောင်းနေလိုက်တာတော့ဥမတော့မလုံးကြီးထွက်သွားတာနဲ့
အကြီးဖူးမကတပတ်ကလေးတစ်ထည်ကောင်းဆောင်ပြီးဒီသတင်းကိုအရှိဝိုင်းကအဖွားတော်ထဲကိုတပ်ပြောတော့တာလေပြုအကြီးရှယ်ကျုပ်တော့ပုံမှန်ရုံကျောင်းဆရာတော်ရဲ့မယ်တော်ကြီးကိုတည့်ပြီးမတင်ခါရင်မှုတော့မယူတော့ဘူးထင်တာပဲဟဲ့ဘယ်လိုဖြစ်လို့တော့ဘူးမရဲ့ဟာနေဘက်ဆိုရင်အဲ့ရထဲတော်လုံးတို့မမကြီးတဲ့ထားတော့လူတွဲမှာထားနေတာမြတ်ဆိုအကောင်းကြီးတဲ့သူ့အတူထားသွားနေတာတဲ့သူ့ဆောင်တဲ့သူ့မြေမာတဲ့အိပ်ပေါ်နေရင်အပြင်ကိုဖြောက်သွားတာတဲ့တော်ကြီးခြေတော်မှာတဲရီပေလို့တဲ့မနဲ့လင်းမဟိုမှာနှစ်ယောက်ကတိတာတဲ့အကြီးကြီးအေးဝတ်သားများစားလိုက်ရင်တကြဲတော့ကိုတာကလေးအောင်မဝဘူးတဲ့ဆိုပဲဟင်းဒါဆိုရင်တော့ဟုတ်တော့တယ်ဘုမာရဲ့ဒါဖုတ်ဝင်တာပဲဖုတ်ဆိုတာအမျိုးမျိုးရှိရဲ့ဟဲ့သွေးဆုပ်ဖုတ်တို့ခြေထီးဆောင်ဖုတ်တို့ဆိုလားငါလဲစုံအောင်တော့မသိပါဘူးဟဲ့ပြီးတော့အခုကညာဘက်အပြင်ဖြောက်သွားတယ်ဆိုတာတိတ်မကောင်းဘူးထင်တယ်ဘုမာရဲ့ရှင်ဘာဖြစ်လို့လဲကြီးရဲ့ဟဲ့ဘုမာငါကြားဘူးတဲ့အရှုပ်ဖုတ်တွေကရွာထဲဝင်ပြီးကြက်တွေကြောင်းတွေအစိမ်းဖမ်းဆတာဆိုပဲအောင်မလေးကြောက်စရာကြီးပါလားကြီးရဲ့ဒီကိစ္စဘယ်လိုလုပ်မလဲဆရာတော်ကိုဖြောက်ကြရင်မကောင်းဘူးလားဒုက္ခဖြောက်လို့တော့ဘယ်ကောင်းမလဲဘုမာရဲ့ဆရာတော်ဒူမာတွေလုံးကြီးတို့တင်းကြီးတို့ပဲဖြောက်ခံရမှာပေါ့ဒါလည်းဟုတ်တာပဲညီအစ်တနေပါကျုပ်လုံးကြီးတို့ကိုအသာတိုးတိုးကတ်မေးပြီးပြောတဲ့နာကျုပ်ပြောလိုက်ပါမယ်မပြောခင်သေချာအောင်ကျုပ်ဆန်းလိုက်ပါအောင်မယ်ကောင်းတယ်ရေကောင်းတယ်ညီမသာလုပ်ပြီးတော့အေးပါညီပြောခဲ့တာကျုပ်ကစဉ်းစားနေတာပါအေးဒီတည့်နှစ်ရက်ဆိုတည်မှာပါအဖွားကြီးဒီပါဇက်ကတိတ်ကြောက်စရာကောင်းတာဗျဒီတည်ငါရွာထဲမှာကြည့်ပြီးပြက်နေတာဘုံကြီးမေတော့ဖုတ်ဝင်နေတယ်ပေါ့ဗျာပြန်မယ်ဆိုလဲပြန်ပြန်စရာပဲဗျအဖွားကြီးတွေတူတူတူလုံးနေတဲ့ရက်မှာပဲတမနဲ့ကျုပ်စီကိုအရှိပိုင်းကတိုးလာဆိုတဲ့ကောင်အစိုးကြီးပေါ့ရှာလာတယ်လာဘုံကလည်းပြက်ပြက်ပြေရနေပြုဟက်ကောင်ကြီးတိုးလာလာလေကွာဘာစားပြီးပြီလဲမာတီမအမဲသားဟင်းကြံနဲ့ထမင်းညစားနေတာတခါတည်းဝင်စားလိုက်ပါလားဟာကိုကြီးတားတွေစားဗျကျုပ်စိုးကြီးတွေကစားပြီးပြီဟာမင်းဟာကအခုမှမိုးလင်းအောင်ရှိသေးတာမင်းကဘယ်လောက်ထစောစောထပြီးစားတာတော့ကျုပ်ကညကလေးတော့ခုထိအိတ်ကိုမအိပ်ရသေးတာဆိုတော့ဘုန်းကြီးကြောင့်တုတ်ခေါက်တဲ့အချိန်မှာဗိုက်စာလို့စားထားတာဗျကျုပ်တို့လည်းအမဲသားပါလေကဲဒါဆိုလဲမင်းလာတဲ့ကိစ္စပြောကွာငါစားရင်နားထောင်ရတာပေါ့ဒါတဲ့အမားတို့အကြီးရောဗျမနေ့အစောကြီးထပြီးလှဲကောက်ကြတယ်ပြီးတော့မီးလောင်ဟုံးဘကိုသွားပါရောလားရောဘာကိစ္စတော့ဗျမီးလောင်ကအပားရဲ့ညီကိုဝန်းဝက်တယောက်တော်တော်နေမကောင်းလို့ဆိုပြီးလူလို့ခေါ်လို့ကွာအော်ကဲကဲကျုပ်လာတဲ့ကိစ္စပြောရမှာပဲဗျာဒီလိုရကိုကြီးတတည်းရဲ့ညကတကောင်ကြော်တဲ့အထိကျုံမအေးသေးဘူးအင်တိုက်ကားခုတ်တာနှချောင်းကိုအယိုးပြန်လဲနေတာပြို့တော်တော်နဲ့အစင်မပြေတော့တကောင်ကိုကြော်ရောအလုပ်ပြီးသွားလို့အိမ်လိုစိတ်ကူးပြီးစေဖို့လေးထိုင်တော့နေတော့ရှိသေးဗျအင်ကခွေးနှကောင်ကတီအီနဲ့ဝဝရောဗျာဒီခွေးတွေအော်တဲ့အတန်ကထူဆန်းတဲ့ကိုကြီးတတည်းရဲ့တခုခုကိုကြောက်နေတဲ့ပုံပဲဗျာဒါနဲ့ကျုပ်လေးအသာကလေးထင်ရန်ပေါက်ကနေအပြင်ကိုရှောင်းကြည့်လိုက်တာပေါ့ဗျာ။အော်မလေးဗျာမိမကြီးတယောက်ဗျာ။ထမင်းကြီးတူတူဝေးလို့တိုးစိုးထမင်းကပေါင်လေတော့ထီကိုဝထားတာဗျာ။စပင်ကလည်းဖားလျာကြီးချလို့ကျုပ်တို့အိမ်မေးမှရပြီးခိုကြည့်တီကြီးနေရဗျာ။ဟာမိမခွေးကောင်းနေရှိတာပဲမဟောင်ကြဘူးလားတူလာရ။ကိုကြည့်တာတေးကလည်းကျုပ်ပြောပါရောလား။ဟောင်မှုနေနေသသာခွေးတွေကကြောက်လွန်းလို့အိမ်အောက်မှာနာပြီးအီအီနဲ့ပေါင်နေကြတာယူ။ဟာတမျိုးပါလားကွာ။ကျုပ်လည်းတော်တော်ကြောက်သွားတာဗျ။ဒါပေမဲ့ကျုပ်စိတ်ထဲမှာဒါတည်ရတော့မဟုတ်ဘူးလူပဲ။အေကနာအယူမကြီးထင်တယ်။ဘေရွာကများရောက်လာလဲဆိုပြီးဆက်ကြည့်နေတာပေါ့ဗျာ။အဲ့ဒီတုန်းမှာရှာကနေအင်ရှိဘက်ကိုလှက်ထက်သွားတာမျိုး။ကျုပ်လည်းရှက်ရှက်အင်ရှိဘက်ထွက်ပြီးတကားကြားကနေရှောင်းကြည့်တာပေါ့။ဟာကိုကြီးတတည်ရေကျုပ်တို့အင်ရှိဝိုင်းထဲကကြက်အိတ်တန်းတက်တဲ့နေရာတည်တယ်မို့လား။အေးတည်တယ်လေကွာ။အဲ့ဒီနာရောက်တော့အိတ်တန်းတက်နေတဲ့ကြက်သုံးကောင်ကိုတေးသေးရှာရှာကြည့်တာမျိုး။ပြီးတော့မှငွေနာလို့ကြောက်ခေါ်တဲ့စစ်တကောင်ကြဖာကြီးကိုဆက်ကနေဆွဲပြီးလေပင်ကိုလိန်ချိုးလိုက်တာမျိုးညံလိုက်တာဗျာ။ဟေးဟုတ်လားကွာ။ကျက်စုလားအတန်တန်တော်မထွက်နိုင်ဘူးမျိုး။ပြီးတော့ကြဖာကြီးကိုလေချောင်းကိုဂုံးကိုက်တော့တာပဲဗျာ။ကြောက်ထင်တော့သွေးဆုပ်တာထင်းနေဗျ။ထမင်းကြီးပေါင်လေလောက်ဝတ်ပြီးသပင်ဖားလျားကြီးနေဗျာ။ကြဖာကြီးကတော့သူ့လက်ထဲမှာဆက်ငင်ဆက်ငင်ဖြစ်ပြီးညင်သွားတာပေါ့ဗျာ။တော်တော်ကြောက်အောင်သွေးဆုပ်ပြီးတော့မှကျုပ်တို့ဝိုင်းတွေကထွက်သွားတယ်မျိုး။ဒါနဲ့မင်းရဲ့ကြဖာကြီးရောရှိသွားလား။ယူသွားတာပေါ့ဗျဒါနဲ့ကျုပ်လည်းအိတ်ထဲပြန်ဝင်ပြီးစောစောကယူတက်ထားတဲ့ဒိုင်ဟိုတာကိုဝင်ယူအင်းရှိတကားကိုအသားကလေးဖွင့်ပြီးခလန်းလန်းကတိတ်တိတ်ကလေးလိုက်သွားရတာပေါ့ဗျကျုပ်ချက်ဖာကြီးကတော့တန်းလန်းကြီးဆွဲသွားတာပြုတ်ကျုပ်ကလည်းတပင့်ကြီးတွေတွေ့ပြီးချောင်းကြည့်နေရတာကိုကြီးတတ်တည်းရွာထဲမှာခွေးတွေဒီလောက်များတာတကောင်တလီတော့မဟောင်ကြဘူးလားကွာခ
ခမရခွေးဟောင်းမှုနေသေးတာကျတော့အိမ်ကခွေးတရေကောင်းကြီးနှစ်ကောင်လိုပဲလှုပ်တော့မလှုပ်ရရဘူးဗျာတအီနဲ့ကြောက်ပြီးတုံနေရတာနောက်တော့ S7 ဖားလျာကြီးကလူကျော်တို့ဝိုင်းရှိအောင်မှာမတ်တကြီးရက်ပြီးလူကျော်တို့ဝိုင်းထဲကိုကျင့်ရပြုခဏနေတော့ကျိုးချက်ဖကြီးကိုပုတ်ခနဲ့ပြချပြီးဝိုင်းထဲဝင်သွားရပြုကျုပ်လည်းအကြီးမပြားကြီးတို့ဝိုင်းရှိကတမာပင်ကြီးနောက်ကနေပုံကြည့်နေတာပေါ့ခဏနေတော့ S7 ဖားလျာကြီးပြန်ထွက်လာရောပြုဟာဘာပြောကောင်းမလဲလူကျော်ရဲ့ချက်ဖကြီးကိုဆွဲလာပြီးတွေးဆုံနေပါရောဗျာလေဘင်းကနေကြိုက်ပြီးဆုတ်တာပြုအဲ့ဒီချက်ဖကြီးကိုတွေးဆုံရဲ့ကြီးနဲ့အရှိတ်ဘက်ကိုဆက်လျှောက်သွားတော့ကျုပ်လည်းနောက်ကခက်ခွားခွားလာရပြန်ဝေါ်ပေါ့ဗျာအဲ့တော့ဒီဟာကြီးဘယ်ဝင်သွားတယ်ထင်လဲဗျာဟေးဘယ်ဝင်သွားတော့ကပုတ်ဖက်ရုံကြောင့်တန်းဝင်သွားတာပြုကျုပ်လည်းဒါတစ်ချောင်းကင်ပြီးလိုက်တာကျောင်းနောက်ဘက်ကျောင်းထဲဝင်လိုက်တာပြုပြီးတော့မေတော်ကြီးကျောင်းကလေးထဲဝင်သွားတာဗျာဟေးဟုတ်လားကွာတူလားရဲ့ဟုတ်ပါဗျာညကကျုပ်မျက်စိနဲ့တအံ့နေရတာပါဗျာဒါဆိုအဲ့ဆရာတော်မေတော်ကြီးပေါ့ဟုတ်ပါဗျာမေတော်ကြီးဖုတ်ဝင်နေသလိုလိုဒါတွေကတော်တန်ကြပါ့မယ်ကျုပ်ကမယုံပါဘူးဗျာခုကတော့မျက်မြင်ပဲကိုကြီးတတေးအေးပြောရအောင်မေလူကျော်ချက်ဖာကြီးကတော့တလန်ဆွဲသွားရင်ကနေတွေးကုန်သွားလို့ထင်ပါရဲ့ဗျာကျောင်းပေါ်မှာပုံစံပြရှသွားတယ်ဗျာအဲ့ဒီချက်ဖာကြီးရောကျုပ်ချက်ဖာကြီးရောကျုပ်ကောက်ယူလာတယ်ကိုကြီးတတေးကိုတတိပြဖို့ပေါ့ဗျာအဲ့ဒါကိုဘယ်လိုလုပ်ရမလဲကိုကြီးတတေးဟာလူကြီးတွေကိုဒီအကြောင်းတိတိကျကျပြောရမှာပေါ့ကွာကျန်တာကတော့သူတို့ဆက်လုပ်လိုက်မယ်ကဲအခုပဲမင်းနဲ့ငါနဲ့သွားကြမယ်နေဦးဟိုဘဝိုင်းကငါတူမနှစ်ယောက်ကိုအိတ်ဆောက်ခေါ်ထားခဲ့အောင်မယ်ကွာကျုပ်လည်းကျုပ်တူမမြောက်ချုံနှကောင်ကိုအိမ်မှာလာဆော့ကြလို့ဖိတ်မနကပြုတ်ပြီးတိုးလာတော့အိမ်ကိုလိုက်ခဲ့တယ်။ဟိုရောက်တော့ဟုတ်ပါဗျာတိုးလာရဲ့စတကောင်ကျဖာကြီးရောလူကျော်ရဲ့ကျဖာမွေးနေ့ကြီးရောတင်နေပါရောလားကျုပ်ကတန်ရာကိုလိုက်ချတော့တိုးလာပြောတဲ့အတိုင်းပဲလေဘင်းမှာသွားရကြီးတွေ့တယ်ဗျတွေ့ဆုပ်တာပေးကြတယ်ပြုကျဖာကြီးဒီမှာတွေ့တဲ့စမကိုမရှိတော့တာဗျတိုးလာအဖေနဲ့အမေကိုလည်းချုပ်အချိုးချောင်းပြပြတယ်ပြီးတော့ကျဖာကြီးတွေကိုတယောက်တစ်ကောင်ပွေပြီးလူကျော်တို့အိမ်ကိုသွားကြတယ်လူကျော်ကနိုးတော့မနိုးသေးဘူးဗျအဲ့ဒါဒီကောင်လည်းနိုးပြီးသူ့အဖေရှင်းပါပဲညကဒိုလန်တွေ့ခဲ့တာလေအကုန်ပြောပြရတာပေါ့လူကျော်အဖေဖိုးညီလေးကဆရာတော်နဲ့အလွန်ခင်တဲ့ဖိုးသားညံစီကိုသွားပြီးအချိုးချောင်းပြောခိုင်းလို့ကျုပ်ရဲ့ကောင်လေးနှစ်ကောင်ရဲ့သွားကြတယ်ကျဖအတေတွေလည်းယူသွားရတာပေါ့ဖိုးသားညံကြီးကိုအချိုးချောင်းအားလုံးပြောပြတော့ဖိုးသားညံကြီးကဟာဒီတိုင်းဆိုရင်တော်တော်ဆိုးနေပြီပဲကွာဒါကိုဆရာတော်လည်းရိပ်မိသွားပြီကွာငါလည်းတည်တည်ချာချာစမ်းပြီးပါပြီမေတော်ကြီးကိုဖုတ်ဝင်နေတာတေးကြတယ်ကွာတာတီတို့တောင်ပိုင်းကမတ်ဖယ်တဲကြီးငါ့ကိုလာပြောလို့ညမှာမတ်မယ်ထင်တဲ့ငါနဲ့တိုင်ပင်ပြီးစမ်းကြည့်တာကွာဝါသားတပိဒါတရွယ်ဝယ်ပြီးအမေကြီးရှိမှသူမြင်အောင်ဝါသားဝယ်ကြီးပြတာပေါ့ကွာဟဲ့လုံးကြီးမနေ့ပြန်မေတော်ကြီးကိုဒီဝါသားတွေရှက်ပေးလိုက်လို့ပြောခဲ့တာလုံးကြီးကတော့ကိုယ်ရမှာခေါ်ပြီးမိဖို့တဲမှာအိုးလွန်းနေထဲပြီးလုံအောင်ဝတ်ထားလိုက်လို့ပြောလိုက်တယ်လုံးကြီးကလည်းလဲပါကွာဝါသားတွေကိုတောင်အိုးလွတ်ထဲထဲပြီးထဲမအောင်ထဲထားတာဆိုပဲအဘေါ်ကထင်းချောင်းတွေနဲ့ပြက်စီးပြီးဖွက်ထားလိုက်တယ်ဆိုပဲကွမနဲ့လင်းတော့သူ့ဝတ်ထားတဲ့ဝတ်သားဦးကရှေ့ရလက်ရမပြတ်ဘူးဆိုပဲအထယ်ပွင့်ကြည့်လိုက်တော့မှဝတ်သားကတစက်မကိုမရှိတော့တာပဲဝတ်သားရွေးကြီးတင်းဦးဂျိုးတွေပဲတွေ့တော့တယ်ဟဲ့ဟာဒါဆိုဘိုးတို့လည်းတင်းနေပြီပေါ့အေးလေစမ်းတော့စမ်းကြည့်ပြီးပါပြီဆိုမှကွာအဲ့ဒီအကြောင်းတွေဆရာတော်ကိုချောက်ပြီးလို့ဆရာတော်ငါ့ကိုဆရာရှာပါလို့ပြောတယ်ကွငါလည်းဆရာကြိတ်ရှာနေတာတပလောက်ရှိပြီဟဲ့တတင်းတော့ရနေပါပြီအခုအဖြစ်ပြက်ကြီးဖြစ်လာတော့ဆရာတော်ကိုထတ်လျှောက်ရအောင်ပါပေါ့ကွာကဲကဲမင်းတို့ကျဖာကြီးတွေပြန်ယူသွားချက်တော့မစားနဲ့တော့ညီချင်းနဲ့တူကြီးနှုတ်တာပြလိုက်ဒါမျိုးဆိုတာယောဂဗေယဖြစ်တတ်တယ်ကွဟုတ်ကဲ့ကိုကျုပ်တို့ဒါတွေမြေမျိုးလိုက်ပြင်မယ်အေးကြည့်ရတာတော့မေတော်ကြီးကိုဝင်တဲ့ဖုတ်ကတွေးဆုပ်တဲ့ဖုံမျိုးထင်တယ်ကွရွာထဲမှုရတော့ခွေးမဟော်ရဲဘူးဆိုတော့နေတဲ့အစင်မဟုတ်ဘူးထင်တယ်သူ့ကိုနိုင်လောက်တဲ့ဆရာနဲ့မှဖြစ်မှာကွမတော်တခေါက်ဆရာမျိုးနဲ့ဆိုသူ့ကိုသွားဆွတ်တယ်လို့ဖြစ်ပြီးတရားလုံးကိုဒုက္ခပေးမှဆိုးရတဲ့တတရဟုတ်တယ်ကိုဘိုးရွာတာဟုတ်တယ်တော်တော်ထက်တဲ့ဆရာနဲ့မှရအောင်ပါဗျပုပ္ပါရောဆရာတော်ကလည်းဒီကျောင်းတွေအားလုံးသိသွားပြီဆိုတော့ညဆိုရင်မေတော်ကြီးကျောင်းရှိမှာဦးစင်းနှစ်ပါးစီအလှည့်ကြဆောင်ကြတယ်ဒီတော့ရွာထဲတော့မလာတော့ဘူးဗျဒါပေမဲ့သူ့ကိုစောင့်ရတဲ့လုံးကြီးနဲ့တင်းကြီးကိုအမြဲတမ်းထိထားနေရတာဆိုပဲလူတွေပြောတာတော့တွေးဆုပ်တာလို့ပြောတာပဲဗျဟုတ်တော့ဟုတ်နိုင်တာပဲလုံးကြီးတို့တင်းကြီးတို့ဆိုတာတင်းနေတခြားပိတ်လျှောက်လာကြတာမျိုးဒီကြားထဲဆရာတွေပြင့်ပြင့်လာပြီးပြကြည့်ပါတယ်တချို့ဆရာတွေဆိုရင်မေတော်ကြီးအနားတော်ထိုင်တော့မထိုင်ရဘူးဗျတချို့ကတော့တချို့လည်းတုတ်တော်တာပဲတချို့ကြတော့လေဖះစားတွေရုပ်ဘက်တရေစဲလုံးရှိသေးဟဲ့ကောင်တည်ခြင်းလို့လားဆိုပြီးထောက်အောင်လိုက်တာလမ်းမီပြေးတော့တာပေါ့ဗျာဆရာတယောက်ဆိုရင်စစ်လွယ်အကြီးပါထားပစ်ခဲ့လို့မင်းဲကိုခေါ်ပေးရတာဆိုပဲဗျမေတော်ကြီးကလည်းတနေ့တနေ့ကျန်းလာပုံပဲပြုထမင်းတစ်ခါစားရင်မျိုးစုဘူးသုံးလုံးကျက်တော့ကုန်တာတဲဗျအမေသားနဲ့ဂျွေးဝါသားနဲ့ဂျွေးလေးဆိုတာပဲအမေပြောနေတာပြု
ဆရာတော်ကလည်းပူတာညံကိုအပီးထွက်လိုက်တာပြီဗျ။ဒါနဲ့ပူတာညံကလည်းဆရာရှာလို့မတွေ့သေးလို့တီးခံပြီးကျွေးမွေးနေတာဗျ။အမေသားဆိုလည်းတပိတ်တာချက်ကိုပြက်ခနေပဲတဲ့။ဘောသားဆိုလည်းတပိတ်တာချက်ကိုပြက်ခနေပဲတဲ့။နည်းနည်းဝတ်အောင်ကျွေးထားတော့ညင်နေတာပေါ့ဗျာ။တစ်ဖက်ကလည်းဆရာကိုနည်းနည်းစုံစမ်းရတာပေါ့လေ။တွေ့တဲ့ဆရာတွေကလည်းမေတော်ကြီးကိုနေတဲ့ဝင်နေတဲ့ပုံကောင်ကိုနိုင်တဲ့သူတယောက်မှမရှိဖြစ်နေတာပေါ့ဗျာ။ကျွတ်လို့ရတယ်မကားတော့ဘူးပြုတ်ဒီတင်းကအနာကရွာတဲ့အထိပြက်နေပြီလေပုပ္ပါယုံဆရာတော်ရဲ့မေတော်ကြီးဖုတ်ဝင်နေလို့တဲ့ရွာထဲကကြက်တွေတောင်ညာဘက်ထွက်ဖမ်းပြီးတွေးဆုပ်တာလေဆိုတာတွေကဘလို့မှတားလို့မရတော့ဘူးပေါ့ဗျာဒီချိန်မှာပဲဖိုးတာညံတို့အဖွဲတွေဆရာတယောက်ရလာတော့တာပဲပြုဆရာကအသက်50လောက်ရှိမှထင်တယ်နမီကဥကြော်တယ်ဆရာကြော်လို့ခေါ်ကြတယ်ဗျအသားညိုညိုပိန်ပိန်ပပဗျမျိုးလုံးတွေကတော့အယောင်တောက်နေတာပဲပုံစံကတော့ခက်အေးပါအရင်ရောက်လာတဲ့ဆရာတွေတော့ဟိတ်ဟန်မရှိလာပါဘူးဒီဆရာနိုင်ပါမလားကိုကြီးတက်တည်းရဲ့တိုးလာကဆရာကျော်ကိုမတိမတာအကဲခတ်ရင်ကျုပ်ကိုကပ်ပြောတယ်စောင့်ကြည့်ရမှာပေါ့ကွာသူမနိုင်ရင်အရင်ဆရာတွေလိုပဲပြေးမှာပေါ့ကွာတိုးလာရပူမနေပါနဲ့အဲ့ဒါတော့ဟုတ်ပါတယ်ကျုပ်ကစိတ်ပူတာနိုင်လေဆိုလှုပ်ပြီးမှမနိုင်မင်းနဲ့ထားဖြစ်ရင်ရွာဒုက္ခဖြစ်မှာဆိုလို့ပြောတာပါအဲ့လိုတော့မဖြစ်တော့ပါဘူးကွာဆရာကျော်ကမေတော်ကြီးကိုကြည့်ကျင်တယ်လို့ပြောလို့ဖိုးတာညံရဲ့ကျုပ်ရဲ့တိုးလာရဲ့အခြားသူလေးသုံးလေးယောက်ရဲ့ဆရာကျော်ကိုပုပ္ပါယုံကြောင့်ထဲပင်သွားကြတယ်ဆရာတော်ကတော့မခေါ်တော့ပါဘူးဆရာတော်ကဖိုးတာညံကိုအားလုံးလွှဲပေးသားပဲလေဒီကိစ္စမှာသူဝင်မပါခြင်းဘူးလို့ပြောထားတယ်ဗျမေတော်ကြီးကြောင့်ကိုကျုပ်တန်းသွားလိုက်ရတယ်ဆရာကျော်ကြောင်းထက်ဝင်လိုက်တာနဲ့မေတော်ကြီးကတောက်ထားခေါ်ထုတ်တာပဲပြုဆရာကျော်ကခက်အေးအေးပဲဗျမေတော်ကြီးကိုရှေ့ဆုံးကောင်းဆုံးကြည့်ပြီးအကဲခတ်တယ်နိုင်မယ်ထင်သလားစမ်းကြည့်လိုက်တယ်ဆရာကျော်ကမေတော်ကြီးအိတ်နေတဲ့ဂရင်နာကိုကတ်သွားပြီးမင်းဘယ်ကလဲအတန်ခက်ပြပြန်မေးရဲ့ဗျမေတော်ကြီးကလှုပ်တာမလှုပ်ဘူးမင်းတို့တူလေဆရာကျော်ကထပ်မေးပြန်တယ်မေတော်ကြီးကအရေးတော့မဆိုင်ဘူးခွားတစ်ချက်တန်းတယ်ဗျဆရာကျော်ကဟားသွားတဲ့မေတော်ကြီးရဲ့ပါးစပ်ကိုတည်တည်ရှိရှိငုံကြည့်တယ်ဗျသူဘာတွေတွေ့တယ်လဲကြောက်လို့တော့မသိဘူးဆရာကျော်ကနောက်ကိုရှာခနဲလက်ထွက်သွားတော့တာပဲကျောင်းပြင်ရောက်တော့မှဆရာကျော်ကပြောတယ်ဒီကောက်သွေးဆုပ်ဖို့ဗျလွယ်လွယ်နဲ့တော့ထုတ်လို့မရဘူးတော်တော်ကိုခက်ခက်ခဲခဲထုတ်ယူရမယ်လွားကွယ်ဖို့ဘယ်နည်းလိုသေးတော့တောင်းရပဲလို့တော့လဲဆရာဖူးတညံပြန်ဖြီးတယ်ဆရာကျော်ကခေါင်းကလေးညှိပြီးဒါဆိုအတော်ပါပဲကျွတ်ထုတ်ပြင်တာစင်တာနဲ့ဆိုအန်ကြိုက်ပဲဟုတ်ကဲ့ပါဆရာဆရာပါလိုရတယ်လည်းပြောပါကိုတာညံတို့အိမ်ရောက်မှပဲဖြည်းဖြည်းကြောပြောကြတာပေါ့ဗျာဆရာကျော်နဲ့ကျွတ်ထုတ်အဖွဲ့ဖိုးတာညံအိမ်ကိုပြန်လာခဲ့ကြတယ်ဖိုးတာညံတို့အိမ်ရောက်တော့မှဆရာကျော်ကရှင်းပြတယ်ဒီကောင်ပါးစပ်ဟားလိုက်တဲ့အချိန်မှာအဆွဲတွေကိုသူတွေ့လိုက်ရတာတဲ့နင်းနေနောနောအကောင်မဟုတ်ဘူးအဆွဲကြီးတွေမှာအခြေကြီးတယ်ဗျာကျွတ်ထုတ်ကတော့ဘာမှမမြင်ဘူးပေါ့ဗျာသူကတော့ပညာမျက်စိနဲ့ဆိုတော့မြင်နိုင်တာပေါ့လေပထမဆုံးပြောချင်တာကဒီကောင်ကိုမြစ်တရက်ခံတာလို့ရှုံးမထုတ်တာတို့လောက်နဲ့မရနိုင်ဘူးဆိုတာပဲဒုတိယပြောချင်တာကဒီကောင်ဘယ်သူဆိုတာတိတိကျကျသိရမယ်ဒါမှသူ့ကိုဘယ်ဆက်လောက်ရှိတဲ့စီနဲ့တိုက်ထုတ်ရမယ်ဆိုတာသိမှာဗျနောက်တစ်ခုကတိုက်ရမယ့်စီကိုသိရတော့မှကြောက်တိုက်လို့တောက်မှာမဟုတ်ဘူးယို့သူ့ကိုမောမကြည့်ရအောင်ကြောက်ရတဲ့သူကိုခေါ်တိုက်ခိုင်းရမှာအလိုသူ့ကိုမောမကြည့်ရအောင်ကြောက်တဲ့သူရှိသေးသလားဗျဆရာကျော်ရဲ့ရှိရပါဘူးကိုသားညင်ရဲ့ဘယ်သူများပါလဲဆရာကျော်ဘယ်သူရှိ ਉ မလဲဗျာမဖဲဝါပေါ့ဗျာဒီတကအလန့်တကြအော်မီတာကကျုပ်ဗျာမဖဲဝါတယ်ဗျာကျုပ်ဘယ်တော့မှမကြားကျင်တဲ့နေမီဗျာဟုတ်တယ်မောင်တာတည်းရဲ့မဖဲဝါကိုကျုပ်ခေါ်ဘူးပါတယ်ဒီလိုအစင်းမြင့်တဲ့ကောင်တွေနဲ့တွေ့ရင်သူ့ကိုပဲခေါ်ပြီးအကူအညီတောင်းရတာကွယ်ဩမဖဲဝါကအကူအညီရလာဗျာဟာအကူအညီပါကောဝါဆရာကျော်ပြောလို့သာကောင်းကြီးလဲရတယ်ကျုပ်ကတော့ကြောထဲမှာစိတ်သွားတာပဲပြုတခါရတော့ကျုံရကြည်သေး ਉ မယ်လို့ဆေးဆေးတွေးမိနေတာပေါ့ဗျာဒီလိုနဲ့ဆရာကျော်လည်းအတိတ်ထဝင်နေဗျာလိုအပ်တဲ့စေဝါးတွေစီးရင်နေပြီးတော့ကျုပ်တို့ကိုဗာပြောတဲ့ထင်တယ်မင်းတို့လူငယ်တွေကလောက်ွယ်နေညမှာလူ20လောက်စုထားကြကွာမကြောက်တဲ့ကောင်တွေဖြစ်မှနော်တော့ကြထွက်ပြေးနေလို့အနေရဖြစ်နေုံမယ်ပြီးရင်လက်သမားလည်းခေါ်ထားဒီကောင်ကြီးထွက်သွားတာနဲ့မေတော်ကရှင်းရှင်းပုံမှန်နော်ခေါင်းဆက်ဖို့ပြင်တွေအစင်သေးဆောင်ထားခေါင်းကိုအားချင်းဆက်ပြီးကွင်းထဲကိုထမ်းထုတ်ရမယ်ကွာဟာစိတ်ချပါဆရာကျုပ်တို့အားလုံးစီစဉ်ထားမယ်ဆရာလို့ဆရာရှိရတာလောက်ပါကိုတာညံကြီးဒီအမှာနှုတ်ဝင်တယ်ရှိလားဗျဟာဒီမှာတော့မရှိဘူးဆရာကျော်ငွေတွင်ကုန်းမှာတော့ဒေါ်ထုံးဆိုတဲ့မိမတယောက်ရှိရဗျဘာလဲဆရာကျော်အဲ့ဒီမိမကိုခေါ်ပေးရမှာလားခေါ်မှဖြစ်မယ်ဗျကိုတာညံရဲ့ကောင်းပြီလေဘယ်တော့ခေါ်ရမလဲပြောပါမနေ့ပြန်လောက်ွယ်နေမူလားအဲ့ဒီမိမကိုညနေအရောက်ခေါ်ထားဗျဒီမိမတတိယောကောင်းရလားမထုံးကတတိကောင်းဗျစစချင်းမှာပဲဘာမှတိတ်ကြောက်တတ်တာမဟုတ်ဘူးခံကြတာပေါ့ဗျဒါဆိုလဲမထုံးသာရအောင်ခေါ်ပြုတ်ဆိတ်ချပါဆရာကျုပ်လူလူခေါ်ရင်ချက်ချင်းလာပါလေ။လာခွင့်နေတော့ရောက်ပြီပြု။ဆရာကျော်ကကျုပ်ကိုခေါ်ပြောတယ်။တတရီ
မိဘတွေလဲပြီးစော်ဩလိုက်ကွာရာထဲဆင်းတဲ့လူတွေညနေ၃ချက်ဒီအရောက်ရွာထဲပြောင်းဝင်ကြရမယ်ညနေ၅နာရီခွဲနဲ့ရွာပြင်ကလူတို့ရွာထဲအဝင်မခံတော့ဘူးလို့ပြောအိမ်တကားတွေရောရွာတကားတွေပါညနေ၅နာရီအပြီးပြေးကြရမယ်ပြီးရင်တညလုံးအိမ်ပြင်ကိုဘယ်သူမှမထွက်ကြစေနဲ့ကြာလာဟုတ်ကဲ့ဆရာကျောက်ခုပဲလူခွဲပြီးစော်ဩလိုက်မယ်ပြောပြောဆိုဆိုကျောက်ကတိုးလာတို့လူကျော်တို့ကိုခေါ်ပြီးလူငယ်တွေစုခိုင်းတယ်ပြီးတော့ပြောရမယ့်စကားတွေတင်ပေးတယ်အိမ်စင်လက်ပြီးစော်ဩခိုင်းလိုက်တယ်ညနေ3နာရီလောက်မှပဲငွေရင်းကုန်းကနှဝင်တဲ့ဒေါ်ထွန်းကြီးရောက်လာတယ်ဗျရွာသားတွေကလည်းကျောက်တို့စော်ဩထားတဲ့အချိန်ရွာတဲကိုခတ်တုတ်တုတ်ပြောင်းဝင်လာကြတယ်ဆရာကျော်ကိုယ်တိုင်လည်းဖျားစင်မှာဖျောင်းနိုင်တွေထွန်းပြီးဖျားရှိခိုးတယ်ဗျညနေ9နာရီထိုးရနဲ့ရွာတကားတွေပိတ်လိုက်ကြတယ်အိမ်တကားတွေလည်းပိတ်လိုက်ကြတယ်ရွာကခွေးတွေများဆိုတာကြောက်လိုက်ကြတာမပြောပါနဲ့တော့တအီနဲ့អော်ပြီးတကားတွေအတင်းတိုးတော့တာယူဟဲ့ခွေးဝင်ဖွင့်မပေးနဲ့ပြင်မှာထားလိုက်အပဆိုတာခွေးနဲ့ကပ်ပါလာတတ်တာလို့လူကြီးတွေကပြောတော့ခွေးတွေကိုအင်ပြင်မှာပဲထားကြရတာပေါ့ညမိုးရှုပ်စအပြူမှာဆရာကျော်ရဲ့ကျုပ်ရဲ့တိုးလာရဲ့အရှာကာလာတန်ရဲ့ဒေါထုံးကိုခေါ်ပြီးရွာပြင်ထွက်ခဲ့ကြတယ်ထဏောင်းလုံးတုတ်တန်ကိုသွားကြတာဗျတုတ်တန်ထဲရောက်တော့မောင်းနေပြီယူကာလာတန်နှစ်ယောက်ကရွာတကားမှာစောင့်ကြံရင်းနေခဲ့တယ်တကားကိုကျုပ်တို့အထွက်မှာဖွင့်ပေးပြီးပြန်ပိတ်ထားကြရတာကျုပ်တို့ပြန်လာမှပြန်ဖွင့်ပေးဖို့ဆရာကျော်ကမှားထားတယ်တုတ်တန်ထဲရောက်တော့မျက်ခင်းပြင်ကလေးပေါ်မှာဆရာကျော်အသိဉာဏ်နဲ့ထမင်းတို့ကိုဖြေချတယ်ကြက်သားဟင်းဗျကြက်တစ်ကောင်လုံးချက်ထားတာထမင်းပေါ်မှာဟင်းလုံးကြီးတွေဖြန့်ထားတယ်ကျုပ်ဖြင့်ဘိန်းစားဖားဆိုင်ကြီးကိုပြေးပြီးတတိယလိုက်တာဗျာကြော်ထဲမှာလည်းစိတ်သွားတာပဲဆရာကျော်ကထမင်းလုပ်ပေးမှာဖျောင်းနိုင်နှစ်တိုင်ဆိုင်ပြီးမိထုံးနေဗျပြီးတော့ဒေါထုံးကြီးကိုထမင်းခခံဝက်ခိုင်းနေစပင်ကိုဖားလျက်ချခိုင်းနေပြီးတော့ထမင်းလုပ်နာမှာစောင်းကြောင်ကြီးထိုင်နေခိုင်းနေမဖဲဝါကြီးဆရာကိုတစ်ခါပြင်ကူညီပါအောင်ဗျာရွာထဲမှာဖုန်းကြီးရဲ့မဲတော်ကိုတွေးဆဖို့ကောင်တကောင်ဝင်နေတာထုတ်ဖို့တော်တော်ခက်နေတယ်ကွမဖဲဝါဆရာကိုကူပါမဖဲဝါအတွက်ယူလာတဲ့ထမင်းဟင်းကိုမြင်မြင်ချက်ချက်စားပါဗျာတင်ရဲကောက်ကိုအပိုင်စားရစောင်းနဲ့မဖဲဝါကိုဖိတ်မှန်တကပြူပါလေဆရာကိုကူညီပါမဖဲဝါဆရာဖိတ်ဆရာကျော်ရဲ့စကားတော့မဆုံးသေးဘူးယူနေဝင်တဲ့ဒေါ်ထွန်းကြီးအသားတွေတဆက်ဆက်တုံလာပြီးလက်ကြီးတွေကွေးကောက်လာတယ်ဆရာကျော်ကိုမျက်လုံးပြူးကြီးနဲ့လှမ်းကြည့်လိုက်တယ်ဗျာတိုးလာတို့လူကျော်တို့နောက်ကိုချစ်တလန်းဆုတ်သွားကြတယ်ဗျာကျုပ်ကိုတိုင်လည်းချစ်တလန်းဆုတ်လိုက်မိတယ်မဖဲဝါဟုတ်ရဲ့လားဟိဆရာကျော်ရဲ့ပြတ်သားတဲ့အတန်ကထွက်ပေါ်လာတယ်တိတ်ဆိတ်နေတဲ့တင်ရဲထဲမှာတော့ဟိတ်ထွက်သွားတယ်ထင်တယ်ဗျမဖဲဝါကခေါင်းမင်းကြီးပြတယ်ဒါဆိုရင်စားပါဗျာသဘောရှိစားပါမဖဲဝါဝင်နေတဲ့ဒေါ်ထွန်းကြီးကခြေတော်ကြီးကထိုင်ချလိုက်ပြီးပြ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 နဲ့ထမင်းတွေစားတော့တာပဲဗျာစက်သားတုံးကြီးကိုလည်းဂိုဂိုခွက်မြောင်ကိုက်တော့တာပဲပေါ့ဗျာဆရာကျော်အသိဉာဏ်လာတဲ့ရေဘူးတွေကရေကိုရေဖလားတုံးနဲ့ထည့်ပစ်လိုက်တယ်ရေလဲတော့ပါမဖဲဝါမဖဲဝါကရေတော့တယ်ဗျာရေဖလားကိုလက်နှစ်ဖက်နဲ့ဆုံးကန်ပြီးမောတာပဲပြုဒီလိုပါမဖဲဝါဒီရောက်ကဖုန်ကြီးရဲ့မေတော်ကြီးကိုတွေးဆဖို့တကောင်ဝင်နေတယ်ကွအဲ့ဒါဆရာတယောက်တည်းထုတ်လို့တော့ရမယ်မထင်လို့မဖဲဝါကိုအကူအညီတောင်းရတာပါအရင်တုန်းကလည်းဆရာကိုမဖဲဝါအကူအညီပူပါလေဆရာကျော်ကခက်အေးပဲပြောတယ်ဗျမဖဲဝါကထမင်းစားရင်နဲ့ရင်းကဆရာကျော်ကိုမျက်လုံးပြူးကြည့်နေဆိုက်ကြည့်တယ်ပြီးတော့ကောင်းကွန်ညိတ်တယ်ထမင်းတပုံကြီးနဲ့ကြက်တကောင်ကြက်ကိုစားလိုက်တာများတက်ခနဲ့ကုံရောပြုပြီးတော့ရေဖလားကြီးကိုမောတော့တယ်ကျန်တဲ့ရေနဲ့လက်တွေစီးလိုက်သေးတယ်ဗျပြီးတော့ဟုံးနဲ့ထားကုန်လိုက်တယ်ကျိုးတို့ကတော့မဆောင်ပဲရှေးကနေရွာဘက်ကိုသွားတော့တာပဲပြုဆရာကျော်နဲ့ကျုပ်တို့လည်းအနောက်ကနေပြေးလိုက်ရတာပေါ့ဟိတ်တတေမင်းကောင်တွေရွာတကားဖွင့်နေတာဟိတကားဖွင့်တာဟိကျုပ်ကလောင်းအောင်လိုက်တယ်ဟိုကောင်နှကောင်ကကျုပ်အတန်ကြတော့ရွာတကားကိုအသိဖွင့်ထားတယ်ဗျမဖဲဝါဝင်နေတဲ့ဒေါ်ထွန်းကြီးကရှေကားလက်ကရာကြီးနဲ့ရွာထဲကိုဝင်သွားတော့တာပဲပြုကျုပ်တို့ရွာထဲကဖြတ်လာတော့အင်းတွေအလုံးမီးတွေမှိတ်ထားပြီးညင်နေကြတာဟိမဖဲဝါရဲ့အတန်နဲ့ကြီးနဲ့အော်ရီရဲ့အတန်ကရွာကုန်းတော်ကြော်ထွက်သွားပုံပဲပြုခွေတွေဆိုရာဟော်မုန်းတွေတသားလှုပ်တော့မလှုံ့ဝန်ကြဘူးဗျမဖဲဝါကရွာရှိပိုင်းကပူပါရုံကျောင်းထဲတန်းဝင်လာတာပြုပြီးတော့ကျောင်းရှိရောက်ကွင်းပြင်မှာခါကြီးထောက်ဝီရက်နေတယ်စပင်ကတော့ဖားလိုက်ရကြည့်ပေါ့ကြောက်တဲ့သူတွေကျောင်းပေါ်တက်နေကြတတိလဲနောက်ဝေးဆုံးနေတူလာနဲ့ကျုပ်ပဲကြံရိတ်ခဲ့တယ်ဟိုကောင်တွေကတော့ကျောင်းပေါ်တက်ပြေးတော့တာပဲဗျဆရာတော်လဲကျောင်းကြီးပေါ်ကနေကြည်နေတာတွေ့ရတယ်ပြုငါမဖဲဝါခေါ်တယ်တကောင်မကြံခုရောက်လာခဲ့အတန်နဲ့ကြီးကအမောင်ထဲမှာတွန်းသွားတယ်ကြီးကနေဝေါကနေထပြန်သွားတယ်အလိုဖះရည်မနေပါလားကျုပ်စက်ကရောင်းပြီးပြောလိုက်မိတယ်။မြကင်းကြီးထဲမှာနီနီအေးမျက်လုံးလေးတွေအများကြီးပဲဗျ။အော်လုံးငုတ်တုတ်ထိုင်နေကြပါဦးမယ်။တတိချာချာတော့ဘာမှမမြင်ရပေမဲ့မျက်လုံးနီနီတွေတော့အများကြီးပဲပြု။တရားတော့အသာကလေးကြော်တယ်ဗျ။ဖုတ်ပိတာတစ်စီတရေတွေများလားကြီးလားလို့ချုပ်တွေးမိတယ်ဗျ။နေလို့လူဆုံးပြီလား။ဘယ်သူလိုနေသေးလဲပြောစမ်း။ဘယ်လိုအတန်ကြီးမှမသိတဲ့အတန်ကြီးနဲ့မဖဲဝါကမေးတယ်ဗျ။နီနီအေးရဲ့မျက်လုံးလေးကဟိုကြီးဒီကြီးလိုက်ကြီးတယ်။ဘာမှပြန်ပြောတာတော့မကြောက်ဘူး။ဘာပြောလဲမမဲကြီးဟုတ်စားဘယ်ကောင်လဲ။မျက်လုံးကြီးကဘာပြန်ပြောလဲဆိုတာကျွတ်လို့မသိရဘူးဗျာ
ဘာအော်ပြီကလာတာရရဆဆငါခွင့်ပြုချက်မရပဲလာတဲ့ကောင်တွေ့ကြသေးတာပေါ့ကဲနင်တို့ခုဆက်ရှင်သွားတော့မဖဲဝါကအတန်နဲ့ကြီးနဲ့ဟောပြောလိုက်တော့မှမျက်လုံးကြီးကြီးလည်းဆက်ရှင်ပြောက်သွားကြတယ်မဖဲဝါကမေတော်ကြီးကြောင့်မလဲပြီးဟဲ့ငမဲကြီးဆိုတဲ့ကောင်ခုလာခဲ့စမ်းတို့တခွန်းနဲ့អော်လိုက်ရတယ်ဒီကောင်ကြီးကထမင်းပေါင်လောက်ဝတ်ပြီးဖွက်လာတယ်ဗျစပင်ကြီးလည်းဖားရကြီးနဲ့ပေါ့ဟဲ့လာစမ်းဒီကိုငါရှိမှဒုထောက်စမ်းမေတော်ကြီးကတရင်တရင်နဲ့ရှောက်သွားပြီးဒေါ်ထွန်းကြီးရှိမှဒုထောက်တာပေါ့ဗျတကယ်တော့မဖဲဝါရှိမှငမဲကြီးဆိုတဲ့ဖုတ်ကောင်ကြီးဒုထောက်နေတာပေါ့ဗျာနင်ဒီလိုသွားချင်နိုင်သွားပြီးလွှဲချင်နိုင်လို့ရမလားဟဲ့ဆရာစစ်တက်လိုက်မင်းမဆေးအစင်သင်ရှိတာမသိတယ်နောက်ဆုံးဆေးဟဲ့သိလားလူတွေသွေးနဲ့ပေါ်တယ်ဆေးမဖဲဝါကပြောတော့ဆရာကျော်ပြပြတလဲလဲရေခွက်ခတ်ပြီးဆေးအိတ်ထဲကဆေးပလင်းထုတ်တယ်ဗျာကျုပ်ကဓမီထိုးပြရတယ်ဆရာကျော်ကနင်ဒီဆေးမုန်နည်းနည်းကိုရေထဲထည့်လိုက်ပြီးမှုလိုက်တယ်ပြီးတော့ငမဲကြီးကိုကဲငမဲခုချက်ချင်းဆေးတောက်လိုက်အမိပ်ပြီးတယ်ငမဲကြီးရဲ့ဆရာတော့ဆရာကျော်ကိုမျက်လုံးကြီးနဲ့ခံကြည့်တယ်ဟဲ့ကောင်ကူတောက်လိုက်စမ်းမဖဲဝါကအတန်းကျက်နှစ်ကြီးနဲ့អော်လိုက်တာចောင်းဝင်းကြီးထဲမှာហင်းသွားတာပဲပြုငမဲကြီးလည်းចောင်းရយយုံးနဲ့ဆရာကျော်လက်ထက်ရေခွက်ကိုယူတယ်ချက်ချင်းတော့မတော့ဘူးကြရှီတုံချတုံလုံးနေတယ်ဟဲ့မတော့ဘူးလားမဖဲဝါကអော်ရင်လက်ခွေခွေကြီးကိုညှောက်လိုက်ပြီးရမ်းမယ်လို့တော့မှငမဲကြီးကဆေးခွက်ကိုမောတော့လိုက်တယ်ပြုဆေးတွေဝင်သွားတာနဲ့တပြိုင်နက်ဘုံငင်းလဲဆိုပြီးလဲကျသွားပြီးဆက်ငင်းဆက်ငင်းဖြစ်နေတာပြုတေပြီမို့လားတေပြီမို့လားအတန်းနှစ်ကြီးနဲ့អော်ရင်နေတယ်ဗျကျုပ်ပြင်ကြက်သိန်းတွေတဖြည်းဖြည်းထားနေတာပြုတောင်းអော်ရည်ပြီးမဖဲဝါထွက်သွားတယ်ထင်တယ်ဗျဒေါ်ထင်းကြီးလည်းမျက်ခင်းပေါ်မှာလဲကျသွားတယ်ဆရာကျော်ကဒေါ်ထုံးကိုကြိပွေပြီးရေမန်းနဲ့တောက်ကာရာတွေရွတ်တယ်ဗျခဏနေတော့ဒေါ်ထုံးသတိပြန်ရလာတယ်သူဘာမှသိပုံမပေါ်ဘူးဗျဆရာတော်နဲ့ရွာသားကြီးလည်းចောင်းပေါ်ကဆင်းလာကြတယ်ဖိုးတညာကမေတော်ကြီးကိုဆန့်တက်ကြည့်တယ်မရှိတော့ဘူးပေါ့တကယ်မေတော်ကြီးကိုမာပြီးចောင်းကလေးလည်းပြန်လဲတယ်လာကြဟိအလောင်းပြင်းတဲ့သူကပြင်းခေါက်ဆက်တဲ့သူကဆက်တော့ကဲဝင်းကြီးတို့လူစုကအွန်လိုင်းတက်မီတွေထုံးကွာဖိုးသားညံကကျူရင်စီစဉ်ထားတဲ့အတိုင်းလုပ်ကြဖို့ပြောလိုက်တော့မှကျောင်းဝင်းထဲမှာမိတွေလင်းထိန်သွားတော့တာပေါ့ဗျာခေါင်းရဲတဲ့သူကရိုက်အလောင်းပြင်းတဲ့သူကပြင်းပေါ့ကိုကြည့်တာတည်းခေါင်းရဲတဲ့သူတွေကိုမြင်မြန်သာရိုက်ခိုင်းပြုဒီမှာတော့ချက်ချင်းကိုပုတ်ဆော်နှံလာပြီဗျတိုးလက်ကကျုပ်ကိုပြောတယ်ဟုတ်ပါဗျဖုတ်ထွက်သွားတာနဲ့ချက်ချင်းကိုပုတ်လာတော့တာပဲပြုကျုပ်လည်းခေါင်းဆက်တဲ့သူတွေကိုအကြမ်းမဲ့မြင်မြန်ရိုက်ခိုင်းလိုက်ပြီးမေတော်ကြီးအလောင်းကိုခေါင်းမြန်သွင်းပြီးကွင်းထဲထန်းထုတ်ခဲ့ကြရတာပေါ့ဗျာကွင်းထဲရောက်တော့ပုတ်လိုက်တာမပြောပါနဲ့တော့ဗျာကျုပ်တို့လည်းအာသုဘကိုကွင်းထဲမှာပြင်ပြီးထားခဲ့ကြရတာပေါ့မနေ့မိုးလင်းတော့မှရွာသားတွေလည်းဟင်းကနေတက်ပြင်းချနိုင်တော့တာပေါ့ဗျာတူရလုံးလည်းတညလုံးမအိတ်ကြရဘူးလေကြောက်နေကြတာပေါ့ဗျာခွေးကအဆောက်ကြောက်ကြသေးတယ်မဟုတ်လားနောက်နေ့ဆိုစောစောပဲမေတော်ကြီးကိုတကြိုကြရတာပေါ့အဲ့ဒီညကဖောက်ထုတ်တဲ့နေရာမှာချုပ်ပါတာအားလုံးတိကျပါတယ်ဗျာခမရတယောက်ထဲတိတာမဟုတ်ပါဘူးတတ်တယ်တကယ်ချင်းအားလုံးကိုကျေးဇူးတင်ပါတယ်စိတ်ရှမ်းသာခြင်းကိုကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ